ခုလာတဲ့သမရဥပမာအနေနဲ့ပေါ့နော်ဘာလို့ဥပမာအနေနဲ့တော့မြန်မာပြည်ကိုသူ့အနေနဲ့အပြုသဘောဆောင်တဲ့သမရလို့ပြောလို့ရတော့နောက်တစ်ခုကမြန်မာပြည်ဘက်ကိုသူ့အနေနဲ့ကူညီပေးလို့တဲ့စိတ်ဆန္ဒလည်းရှိခဲ့တယ်ဒီအစိုးရတည်ပြောင်းလဲလာတဲ့အချိန်ကစပြီးတော့မှသမရဥပမာမြန်မာပြည်ကိုစိတ်ဝင်စားခဲ့တယ်သမရတူဖြစ်တယ်ပြီးတော့မြန်မာပြည်နဲ့ပတ်သက်ပြီးတော့မှဒီဆန်ရှင်ကိစ္စမှာလည်းဘာကြောင့်မဲ့ဖြစ်ဖြစ်တတန်းတနစ်တို့ချင်းနပတ်တတာကိုလေသူတို့အနေနဲ့ကသူတို့ဆောင်ရွက်နေတဲ့မြတ်ဒီမြန်မာပြည်ကိုစိတ်ဝင်စားလို့ဆောင်ရွက်နေတယ်လို့ယူဆလို့ရတယ်။အဲ့ဒီနောက်ပိုင်းမှာအပြုသဘောဆောင်တာလေးရှိတယ်လို့နော်အပြုသဘောမဆောင်တာလည်းရှိခဲ့တယ်။ဒါပေမဲ့အဲ့ဒါဒီတွင်လေးသူဒီမြန်မာပြည်ကိုစိတ်ဝင်စားခြင်းလို့တတ်မှတ်လို့ရတယ်ပေါ့။အဲ့တွက်ဟိုဘာမှဒီမြန်မာပြည်ကိုစိတ်ဝင်စားမှုအားကောင်းတဲ့သမ္မတတယောက်ဖြစ်မြင်ထားရတဲ့ပြင်ဒီအမေရိကန်ရဲ့နောက်နိုင်ငံတွေမှာဥဆောင်မှုခံကဏ္ဍညံ့မှမှုရှိတဲ့အတွက်မြန်မာပြည်ပေါ်အလေးထားမှုတွေတဖြည်းဖြည်းညံ့လာတာရေမြန်မာပြည်ကိုသူလာမယ်လို့ပြောတာလားတော့ကြာခဲ့ပြီအဲ့တော့လာမယ်ဆိုတဲ့ဟာဒီမလာပြစ်ခဲ့တာရေဒီဒီချင်းရေခောက်ပွဲမှာသူအနိုင်ရလိုက်တာဒီမြန်မာပြည်ကိုလာမယ်ခီးစဉ်ရေနော်တည်ငြဲမှုဖြစ်သွားတယ်ပေါ့ဆိုတာကမြန်မာပြည်ကိုလာမယ်ဆိုတာတေချာသွားတယ်လို့ပြောလို့ရပါတယ်ပေါ့အဲ့တော့သူကကြွေမနိုင်ခဲ့ရင်သူလာမယ်လို့ပြောတဲ့စကားလေထဲမှာပျောက်ကွယ်သွားမယ်ပေါ့ဖြစ်ခဲ့တယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကမြန်မာနိုင်ငံမှာကလက်ရှိမတည်ငြိမ်မှုအနေထားနဲ့ကြုံနေရတာကတော့ဒီမြောက်ပိုင်းမှာတိုက်ပွဲဖြစ်နေတဲ့ကိစ္စရဲ့နောက်ရခိုင်မှာဖြစ်ပေါ်နေတဲ့လက်ရှိအခြေအနေတွေပေါ့နော်အဲ့ဒါတွေကကဘာကလည်းစိတ်ဝင်စားတယ်ပေါ့အဲ့တော့ကဘာစိတ်ဝင်စားတယ်ဆိုတာကမြန်မာပြည်ကတကယ်အစိုးရအသင်းနဲ့ဒီမိုကရေစီနိုင်ငံအဖြစ်သွားနေတဲ့အချိန်မှာဒီမိုကရေစီနဲ့ဆန့်ကျင်ဘက်ကိစ္စတွေဖြစ်ပေါ်နေတယ်။အဲ့ဒီအတွက်ကိုနိုင်ငံမှာအခုလက်ရှိကျွန်တော်တို့လွတ်တော်တက်နေတဲ့ကာလမှာလွတ်တော်ကိုယ်စားလှယ်တယောက်ရဲ့တာဝန်နေရယ်ဆောင်ရွက်နေရတဲ့လက်ရှိအခြေအနေတွေရယ်လုပ်ပိုင်ခွင့်တွေရယ်ပြန်ကြည့်လိုက်တဲ့အခါမှာဒီအခုလက်ရှိအခြေအနေမှာဘာမှအကူအညီမပေးနိုင်ဘူးဖြစ်ခဲ့ရတယ်။အဲ့ဒီအတွက်လွတ်တော်ကိုယ်စားလှယ်တွေအားလုံးကစိတ်ထဲမှာအတော်မှဟိုစိတ်မချမ်းသာဖြစ်ကြတယ်။အဲ့ဒီဟာမျိုးအခြေအနေမျိုးကိုနိုင်ငံတကာကလည်းပူးပေါင်းဆောင်ရွက်มาဖြစ်ပြီ။နောက်ပြီးတော့အဲ့ဒီရခိုင်ကိစ္စဒီတနင်္ဂနွေကိစ္စမဟုတ်ပဲနဲ့နိုင်ငံကိစ္စဖြစ်တယ်။လူမျိုးနှမျိုးဖြစ်နေတယ်။အဲ့ဒီနှမျိုးရဲ့အခြေအနေအဲ့ဒီအခြေအနေပေါ်မူတည်ပြီးတော့မှနိုင်ငံအားလုံးဖြစ်တဲ့ဒီနိုင်ငံတကာကစိတ်ဝင်စားတဲ့သူတွေကပူးပေါင်းဆောင်ရွက်ပြီးမှဖြစ်မယ်ဆိုတော့အဲ့လိုအနောက်နိုင်ငံမျိုးလိုဩဇာတက်ကြီးမှကြီးမားတဲ့နိုင်ငံမျိုးကပူးပေါင်းဆောင်ရွက်မှပိုကောင်းမယ်ဆိုတာသိလာရတယ်။အဲ့လိုအခါမျိုးမှာUN မှာအမျိုးမျိုးပြောတာရှိတယ်အနောက်နိုင်ငံအတိုင်းအဝန်းမှာအမျိုးမျိုးပြောတာရှိပေမဲ့လက်ရှိဖြစ်ပြနေတဲ့အခြေအနေအတိအကျကိုအဲ့ဒီကပုံကိုယ်ကလာရောက်လည်လာခြင်းအားနည်းနေသေးတယ်အဲ့တော့အခုသမရဥပမာကိုယ်တိုင်မြန်မာပြည်ကိုလာမယ်ဆိုတဲ့အချိန်မှာသူထဲထဲဝင်တည်သွားမယ်တည်သွားတဲ့အခါမှာလက်ရှိမြန်မာနိုင်ငံကပြည်သူတွေခံစားနေရတာကတကယ်အစ်စ်မောင်သူတည်သွားမယ်တည်သွားတဲ့အခါမှာဘယ်လိုဆောင်ရွက်တင်နေဆိုတဲ့အခြေအနေတွေကိုသူသုံးတတ်တဲ့အခါမှာအဲ့ဒီမြန်မာနိုင်ငံမှာနိုင်ငံရေးကိုဦးဆောင်နေတဲ့သမ္မတကြီးလွတ်တော်ကြီးခဲ့တယ်ပြီးတော့ဒေါ်ဆန်းစုကြည်လို့လွတ်တော်အမတ်တယောက်ကော်မတီဥက္ကဋ္ဌတယောက်ပြီးတော့နိုင်ငံရေးခေါင်းဆောင်တယောက်အဲ့လိုပုဂ္ဂိုလ်မျိုးနဲ့တိတိဆိုင်ဆိုင်စကားပြောတဲ့အခါမှာတကယ်မြေပြင်မှာစကားပြောတဲ့အချိန်တွေအချိန်တွေဒီကိုလည်းမြင်ပြီးတော့မျက်မြင်ပြောရတဲ့အားဖြင့်ပို့ပြီးလက်တွေ့ဆန်တဲ့ကိစ္စဖြစ်လာတယ်အဲ့လက်တွေ့ဆန်တဲ့ကိစ္စတွေကိုကိုယ်တိုင်သမ္မတကြီးအနေနဲ့သိမြင်မလာရစ်ဆိုတော့ဥပမာပေါ့နော်အဲ့တော့ဥပမာအနေနဲ့သူ့အနေနဲ့တိတာထင်ရှားတဲ့အခြေအနေတွေကိုကိုယ်တိုင်မြင်ပြီးတော့မှကိုယ်တိုင်ဘာလို့တင့်နေဆိုတဲ့ကိစ္စကိုသူဆုံးဖြတ်ပေးနိုင်လိမ့်မယ်အဲ့ဒါဒီမြန်မာပြည်အတွက်အပေါင်းလက်ခဏာအများကြီးကိုဆောင်စီနိုင်တယ်ပြီးတော့အနောက်နိုင်ငံတွေကမြန်မာပြည်ပေါ်ထားတဲ့သဘောထားတွေအလုံးအနုလက္ခဏာဆောင်တဲ့သဘောထားတွေအပြုသဘောမဆောင်တဲ့သဘောထားတွေဥပမာလာခြင်းကြောင့်မို့ဒီပြောက်သွားနိုင်မယ်လို့အဲ့လိုပဲယူဆရတယ်။တကယ်တော့မြန်မာပြည်ကိုစီးပွားရေးပိတ်ဆို့ခဲ့တာကဟိုပြီးခဲ့တဲ့အစိုးရလက်ထက်ဒီမှာစစ်အစိုးရလက်ထက်ဒီမှာဒီမိုကရေစီနဲ့ပတ်သက်ပြီးတော့ဒီနိုင်ငံအခွင့်အရေးဆုံးရှုံးနေတယ်လူအခွင့်အရေးတွေဆုံးရှုံးနေဖောက်ဖျက်ကျူးလွန်နေဆိုတဲ့အခြေအနေအရာပြစ်တံပေးတဲ့ပုံစံမျိုးအရာအရေးယူခံထားတဲ့နိုင်ငံတစ်ခုဖြစ်ရည်တည်ခဲ့ရဖြစ်တယ်။ဒါပေမဲ့အခုလက်ရှိအစိုးရမှာဒီမိုကရေစီစနစ်ကိုကူးပြောင်းသွားတာရေတကယ်ဒီမိုကရေစီစနစ်ကိုအမှန်ကန်ခေါ်ဆောင်သွားတာဒီနောက်ကျောင်းပြန်မလဲတော့ဘူးပြီးတော့ဒါဒီတကယ်မ
慢慢跟上一代批判铁路得对别人这样的，阿咪阿姨，都是老创业的对你阿咪，阿弟对，他的第六名，我才得给嘛金马的阿美干，人家也怎么啦？如果没有拉有钱的，得给人家嘛表里弄里头吧，拉出来都对的对，都是。